ဘောလုံးပရိသတ်များအားလုံးမင်္ဂလာပါဒီကနေ့နိုဝင်ဘာ29ရက်ကတော့2022ကမ္ဘာဖလားပြိုင်ပွဲဝင်အသင်းတွေရဲ့အုပ်စုနောက်ဆုံးပွဲစဉ်အဆုံးဖြတ်ပွဲတွေကိုစတင်ကစားမယ့်နေ့ဖြစ်ပါတယ်အဆုံးဖြတ်ပွဲတွေဖြစ်တာကြောင့်အုပ်စုတူအသင်းတွေဟာတစ်ချိန်နဲ့တစ်ပြိုင်နဲ့ရှင်ပြိုင်ကစားကြရမှာပါဒါကြောင့်အရင်နှစ်ပွဲတွေကလိုမြန်မာစံတော်ချိန်ညနေ4နာရီခွဲ8နာရီခွဲပွဲတွေမရှိတော့ဘဲည9နာရီခွဲမှ2ပွဲနောက်တစ်ရက်မနက်တနားခွဲမှ2ပွဲတပြိုင်နဲ့ကစားကြရမှာဖြစ်ပါတယ်ခင်ဗျာပွဲကအရှိန်ရလာတဲ့လေရောက်လမ်းမရက်တွေမှာပွဲကြီးပွဲကောင်းတွေဇက်တိုက်ဆိုသလိုရှိနေတဲ့အတွက်ဘောလုံးပရိသတ်တွေအနေနဲ့ကတော့ဘူဖေးစားရသလိုတဝကြီးကြည့်ရှုခန်းစားကြရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့မြန်မာစံတော်ချိန်ည9နာရီခွဲမှာရှင်ပြိုင်ကစားမယ်အုပ်စု A 2ပွဲကတော့အီကွေဒေါ်နဲ့ဆီနီဂေါ်အေရှန်ကာတာနဲ့နယ်သာလန်တို့ပွဲတွေပဲဖြစ်ပါတယ်ဒီအုပ်စုကိုကြည့်မယ်ဆိုရင်နှစ်ပွဲရှုံးထားတဲ့ကာတာအသင်းကတော့ဒီညပွဲရှုံးသည်ဖြစ်စေနိုင်သည်ဖြစ်စေတေချာပေါက်အုပ်စုကထွက်သွားတော့မှာဖြစ်ပြီးတော့ကျက်သုံးသင်းကတော့အုပ်စုကျွတ်မယ်လို့မပြောနိုင်သေးတဲ့အတွက်ရလက်ကောင်းတွေလိုအပ်နေတာဖြစ်ပါတယ်ဒီနှစ်ပွဲထဲမှာအုပ်စုတက်ခွင့်ကိုစီရှိနေတဲ့ဆီနီဂေါ်နဲ့အီကွေဒေါ်ပွဲကတော့ဒီနေ့အတွက်စိတ်ဝင်စားစရာအကောင်းဆုံးပွဲဖြစ်ပါတယ်ဒီကမ္ဘာဖလားမှာခြေစွမ်းလမိုင်းကပ်နေတဲ့ဖာနာဘာချီတိုက်စစ်မှုအနာဗလန်စီယာဥဆောင်လာမယ်အီကွေဒေါ်အသင်းဟာအုပ်စုတက်ဖို့ခွင့်ရများစွာရှိတယ်နယ်သာလန်နဲ့ရမတ်တူဂိုးကွာချချက်တူနဲ့ယက်တီနေတာပါဆီနီဂေါ်နဲ့တေးရက်လက်ရတယ်ဆိုရင်ပဲအနိုင်ဆုံးအုပ်စုဒုတိယနဲ့16အသင်းရှုံးထွက်အဆင့်ကိုတက်လန်းသွားဖို့ရှိနေပါတယ်အီကွေဒေါ်ဟာအုပ်စုတွင်နာမည်ကြီးနယ်သာလန်ကိုတည်ရေးအင်ရှင်ကာတာကို2ဂိုးပြတ်နိုင်ရရှိတာပြီးရမတ်4မတ်စုဆောင်းထားနိုင်ခဲ့ပြီဖြစ်ပါတယ်တစ်ဖက်ကဆီနီဂေါ်ကတော့အုပ်စုဖွဲ့ပွဲမှာနယ်သာလန်ကိုရှုံးနေခဲ့ပြီးကာတာကို3ဂိုးတကိုးနဲ့နိုင်ရထားတဲ့အတွက်ရမှတ်3မှတ်ရရှိထားပါတယ်။ဆီနီဂေါ်အသင်းအတွက်အဓိကတဆင်မှုမာနေဒန်ယာကြောင့်မပါဝင်နိုင်ခြင်းရဲ့အကျိုးဆက်အနေနဲ့မိုးရဲလေတဲ့ရောင်းရင်အသင်းကိုကယ်တင်သွားမဲ့သူမရှိဖြစ်နေတာကိုနယ်သာလန်နဲ့ပွဲမှာအထင်ရှားတွေ့ခဲ့ရပါတယ်။ကမ္ဘာပုဂ္ဂီတွေကတော့ကမ္ဘာအဆင့်16ရှိတဲ့ဆီနီဂေါ်ထက်ကမ္ဘာအဆင့်44ရှိတဲ့အီကွေဒေါ်ကိုအပေါ်အသင်းဖြစ်သတ်မှတ်ထားကြတာကိုတွေ့ရပါတယ်။နှစ်သင်းစလုံးကစားပြီးခဲ့တဲ့နှစ်ပွဲမှာခြေစွမ်းအရကတော့အီကွေဒေါ်ကပုံမှန်အားရစရာကောင်းပါတယ်။တိုက်စစ်လင်မြန်ပြီးအသင်းလိုက်စုဖွဲ့မှုနဲ့အချိတ်ဆက်မိမှုမှာလည်းပိုကောင်းတာကိုတွေ့ရပါတယ်။တစ်ဖက်မှာနယ်သာလန်ကကာတာကိုအနံ့ရဖို့85ရာခိုင်နှုန်းရှိနေတာမို့ဆီနီဂေါ်အနေနဲ့ကတော့ဂိုးရဖို့အတွက်တိုက်စစ်ဖွင့်ကစားသွားမှအသေးချပဲဖြစ်ပါတယ်။တိုက်စစ်စဉ်ကစားရင်းကပဲတစ်ဖက်အသင်းရဲ့ကောင်တာအတက်မိပြီးဂိုးပေးလိုက်ရတာမျိုးကဘောလုံးပွဲတွေမှာဖြစ်လေဖြစ်တာရှိပါတယ်။အာဖရိကချန်ပီယံဆီနီဂေါ်အနေနဲ့တမန်တိုက်စစ်အန်နီယကိုကာကွယ်ဖို့အန်နာဗလန်စီယာကိုအပိုင်ထိန်းချုပ်ထားဖို့လိုအပ်ပါတယ်။တွင်ကိုတွင်ကိုရရှိထားတဲ့ဗလန်စီယာကိုထိန်းချုပ်ကစားနိုင်မလားဆိုတာကတော့အတက်အပြောဖို့အင်မတန်ခက်ခဲနေပါတယ်။ကမ္ဘာပုဂ္ဂီရဲ့လေးပင်းမှုရရောခြေစွမ်းရရောလက်တလောရမရရှိမှုနေထားရောအီကွေဒေါ်နဲ့လက်တွဲလိုက်ချင်ပါတယ်။ဟုတ်ကဲ့နောက်တစ်ပွဲဖြစ်တဲ့နယ်သာလန်နဲ့ကာတာပွဲကတော့နယ်သာလန်နိုင်ရရှိမယ်ဆိုတာ85ရာခိုင်နှုန်းတေချာပေမဲ့ဗနကုနဲ့နိုင်မလဲဆိုတာကတော့ခက်မှန်းရခက်ပါတယ်။ဘာကြောင့်လဲဆိုတော့ကာတာအနေနဲ့အုပ်စုကထွက်ခွာရမှာတည်ကြနေပြီမယ်အင်ရှင်ဖြစ်တဲ့အတွက်ဂုံတိတ်ခါပိုင်းအရကစားဖို့ကရှိနေပါသေးတယ်ကာတာအသင်းသားတွေအနေနဲ့အစွမ်းကုန်အထုတ်ကစားသွားမှာလည်းဖြစ်ပါတယ်ဘူကီရီကနယ်သာလန်ကိုတတထွတ်ထွတ်အလေးပေးထားတာကြောင့်ဘောလုံးရသက်ကိုခံစားလိုက်တာကပဲအကောင်းဆုံးဖြစ်မယ်လို့တိုက်တွန်းလိုက်ချင်ပါတယ်မြန်မာစံတော်ချိန်နိုဝင်ဘာ30ရက်ရဲ့မနက်တနာရီခွဲမှာရှင်ပြိုင်ကစားသွားမယ်အီရန်နဲ့အမေရိကန်အင်္ဂလန်နဲ့ဝေလနှစ်ပွဲနဲ့အီရန်နဲ့အမေရိကန်ပွဲကတော့ပိုပြီးကြည့်ကျင်စရာကောင်းတဲ့ပွဲပါ။ဘာလို့လဲဆိုတော့အမေရိကန်နဲ့အီရန်ဟာနှစ်နိုင်ငံရေးအရမတည့်မြတ်တဲ့နောက်ခံသမိုင်းကြောင်းရှိနေတာမို့လို့ဒီပွဲကဘောလုံးပွဲတစ်ပွဲထက်ပိုတယ်လို့ပြောရမှာပါ။ဒီနှစ်သင်းဟာ1998ကမ္ဘာဖလားပွဲမှာတစ်ကြိမ်ထိတိုက်တွေ့ဆုံခဲ့ပြီးအီရန်က2ဂိုးတကိုးရလတ်နဲ့အနိုင်ရရှိခဲ့ပါတယ်။အဲ့ဒီတော့ကအီရန်ရဲ့ကံတော်ကစားသမားတွေဖြစ်တဲ့အလီဒါယီနဲ့အစီစီတို့ခြေစွမ်းတိုက်ထက်ခဲ့တဲ့အချိန်ဖြစ်ပါတယ်။အီရန်သင်းဟာအုပ်စုဖွင့်ပွဲမှာအင်္ဂလန်ကိုဂိုးပြတ်ရှုံးနိုင်ခဲ့ပေမဲ့ဝေလအသင်းကိုတော့အနိုင်ရရှိခဲ့ပြီးရမတ်3မှတ်နဲ့အုပ်စုဒုတိယနေရာမှာယက်တီနေပါတယ်။အီရန်သင်းဟာအင်္ဂလန်နဲ့ပွဲမှာကစားဖို့မကောင်းခဲ့ပေမဲ့ဝေလနဲ့ပွဲမှာကတော့စုဖွဲ့မှုအားကောင်းကောင်းနဲ့အသာစီးကကစားနိုင်ခဲ့တာကိုတွေ့ခဲ့ရပါတယ်။အမေရိကန်ကတော့အုပ်စုဖွင့်ပွဲ2ပွဲစလုံးတည်ကြခဲ့ပေမဲ့လူငယ်အများပြားနဲ့စုဖွဲ့ထားတဲ့အသင်းဖြစ်ပါတယ်။အမေရိကန်တို့ဟာအသင်းကောင်းဆောင်လီယူနိုက်တက်ကွင်းလယ်ကစားသမားတေလာအဒန်ချက်စီတောင်မှကစားသမားပူလီစစ်ဂျူဗင်နက်ကွင်းလယ်လူမက်ကနီတို့လိုလူငယ်ကျယ်ဝင့်တွေဥဆောင်ပါဝင်တဲ့အသင်းဖြစ်တာကြောင့်လျင်မြန်တဲ့အသင်းလည်းဖြစ်ပါတယ်။အီရန်ကတော့အမေရိကန်ရဲ့စာရင်အထနှေးတာကိုတွေ့ရပါတယ်။အထနှေးသူတို့ရဲ့ထုံးစံအတိုင်းအမြင့်ဘောတွေကိုအားပြုကစားသွားနိုင်ပါတယ်။ပွဲမတိုင်ခင်ဖြစ်ခဲ့တဲ့ကိစ္စလေးတစ်ခုကတော့
မေရိကန်ဘောလုံးဖွဲ့ချုပ်ကအီရန်နိုင်ငံတော်အလံကိုပြင်ဆင်ဖော်ပြခဲ့တဲ့အတွက်ဒါဟာနိုင်ငံတကာနိုင်ငံကိုမထီလေးစားလုပ်တဲ့သဘောဖြစ်တယ်ဆိုပြီးအမေရိကန်ကိုကမ္ဘာဖလားပြိုင်ပွဲကနေထုတ်ပယ်ပေးဖို့အီရန်ဘက်ကဖီဖာကိုတောင်းဆိုခဲ့ပါသေးတယ်။ကျောင်းတော်ကရန်စာရှိခဲ့တဲ့ဒီနှစ်သင်းရဲ့ထိတ်တိုက်တွေ့ဆုံမှုကအေကန်မလွဲအကျိတ်နယ်ရှိမဲ့ပွဲကောင်းတစ်ပွဲဖြစ်လာမှာပါ။အင်္ဂလန်ကိုတရေခံကစားနိုင်ခဲ့တဲ့ခြေစွမ်းနေကြောင်းဘူကီတွေကတော့အမေရိကန်ကိုအသာပေးထားတာကိုတွေ့ရပါတယ်။အီရန်ဘက်ကတော့တရေတမတ်ရရှိရင်ပဲဆက်ချောက်သင်းရှုံထွက်အဆင့်ကိုတက်လန်းသွားမှာဖြစ်ပြီးအမေရိကန်ကတော့အနိုင်ရလက်ကိုလိုအပ်နေပါတယ်။ခြေစွမ်းရတော့သူမသားကိုမသားဆိုပေမဲ့ရှင်းနပွဲကစားပုံရာအမေရိကန်သင်းရဲ့ကစားပုံကိုပုံမိုကြိုက်နေတတ်ပွဲရှိပါတယ်။ဒီဘက်မှာအမေရိကန်လင်းယုံငတ်တို့ရဲ့လင်းမြမှုခွန်အားကိုပြေဝယုံကြည်လိုက်တာကမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်ပါလိမ့်မယ်။အင်္ဂလန်နဲ့ဝေလပွဲကတော့ဗြိတိန်ဒါဘီပွဲတစ်ပွဲဖြစ်ပါတယ်။အင်္ဂလန်သင်းဟာအဖွင့်ပွဲမှာအီရန်ကိုဂိုးပြတ်သွင်းခဲ့လို့အင်္ဂလန်ပြိသက်တွေကိုကမ္ဘာဖလားမျှော်လင့်ချက်ရောင်ကြီးတွေပေးစွမ်းခဲ့ပေမဲ့အမေရိကန်ကိုဂိုးမရှိသေးရလက်နဲ့သာကစားနိုင်ခဲ့တာကြောင့်ခြေစွမ်းကမှန်းဆရခံနေပါတယ်။တစ်ဖက်ကဝေလအသင်းကနှစ်ပွဲကစားပြီးတမတ်နဲ့နောက်တစ်ဆင့်တက်လန်းဖို့ခွင့်လန်းနေပါနေပါတယ်။အင်္ဂလန်ပြိသက်တွေအတွက်နှစ်ဂိုးပြတ်သွင်းမှအပြည့်ဝပျော်ခွင့်ရမယ့်အနေထားပါ။အင်္ဂလန်ကဝေလကိုအလွယ်တကူနိုင်မလားတက်အံ့မပြောနိုင်တာကြောင့်ဗြိတိန်ဒါဘီရတာကိုပဲခံစားလိုက်ဖို့တိုက်တွန်းလိုက်ချင်ပါတယ်။